မင်္ဂလာပါလိုက်ချန်နယ်နေပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်တော့အောင်ပေါ်မြန်မာခုကကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ရှားဆောင်လက်ပတ်နဲ့ဟန်းဂျယ်ပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်ဒီဗီဒီယိုလေးရိုက်ကူးရတဲ့ရွေချက်ကတော့ဟန်းဂျယ်တွေဈေးကွက်မှာတွေ့ရနေလာတာရဲ့ဈေးကြီးရဲ့အချိန်ခါဖြစ်နေတာရဲ့အကြောင်းကိုယ်ရင်တုံးမှုပဲဖြစ်ဖြစ်တနိုင်တစ်ပိုင်းစီးပွားဖြစ်ထုတ်လုပ်ဖို့ပဲဖြစ်ဖြစ်ဟန်းဂျယ်ကိုအလွယ်တကူပြုလုပ်နိုင်မှုအတွက်ရည်ရွယ်ပါတယ်ဗျကိုဗစ်နဲ့ကိုဗစ်ရဲ့အနွယ်ပွားတွေရှိနေသေးကျွန်တော်တို့ရက်ပြန်တဲ့ဟန်းဂျယ်ကိုပြစ်ပယ်ထားလို့မရပါဘူးလက်ကိုလည်းကျွန်တော်တို့ခဏခဏစေးနေအောင်မှဖြစ်ပါတယ်ဗျကဲစားလိုက်ကြအောင်ဗျာအရင်ဆုံးကျွန်တော်တို့ရှားဆောင်လက်ပတ်မကထွက်တဲ့အဝါစီးတွေကိုပြောင်းရင်းနဲ့ဆေးပြပါမယ်ဒီအဝါစီးတွေကနန်လဲနန်နေကျွန်တော်တို့လူနဲ့မတည့်တဲ့လူတွေအတွက် allergic ဖြစ်တတ်ပါတယ်ကျွန်တော်ရေပြောင်းဆေးပါမယ်ရေပြောင်းဆေးပြီးတော့ကျွန်တော်တို့ခွန်ဘေးမှာပါတဲ့စူးတောင်တွေကိုဒါနဲ့ပပလေးကပ်ပြီးတော့မှလှီးပြပါမယ်စူးတောင်တွေကိုကျွန်တော်လှီးပြီးတော့ဆိုတော့ခလျာနေပြီးတော့မှထက်ချမ်းပါမယ်ဗျထက်ချမ်းပြီးတော့မှအနှစ်ကိုကျွန်တော်တို့ဂျယ်ဖြစ်အောင်ကျွန်တော်တို့ထုတ်ယူမှာဖြစ်ပါတယ်ကျွန်တော်ဂျယ်ဖြစ်ဖို့အတွက်ဓာတ်နဲ့လှီးပြီးတော့မှတချို့ကလည်းထက်ကဒီဂျယ်လီတုံးကိုဘလန်ဒါနဲ့ကြိတ်တာရှိပါတယ်ကျွန်တော်တို့ဘလန်ဒါနဲ့မကြိတ်တော့ဘူးတခါတည်းသဘုတ်တန်နဲ့ဖြည်းဖြည်းချင်းပို့ယူသွားရင်တခါတည်းဂျယ်တန်းထွက်ပါတယ်လေးလွယ်လည်းနဲပါတယ်ဒီကြစိတ်ရှိလက်ရှိပုတ်ပြီးဂျယ်ကောင်းကောင်းလေးရပါတယ်ဗျကျွန်တော်ခွန်ကြီးပဲတက်ကြံပါတယ်အဲဆိုရင်ကျွန်တော်တို့ရှားဆောင်လက်ပတ်ဂျယ်ရပါပြီရှားဆောင်လက်ပတ်ဂျယ်ကိုကျွန်တော်ပကံတစ်ခုထဲမှာပြောင်းပြီးထည့်ပါမယ်ပကံတစ်ခုထဲပြောင်းထည့်ပြီးတော့မှကျွန်တော်တို့ကဒီလိုဖက်ကလေးချမ်းနေကြလေကြေသွားအောင်လုံးဝအနှစ်ဖြစ်သွားအောင်ကျွန်တော်တို့ကကျဲဥများခောက်တယ်လို့ခောက်ပါမယ်စိတ်ရှိထားပြီးခောက်ပါမယ်ဖက်ကလေးလုံးဝပျောက်သွားတဲ့အထိကျွန်တော်တို့ခောက်ပါမယ်ဗျခရရဲခောက်လို့ရပါတယ်ဘေးကိုရှံမထွက်ပါဘူးရပါပြီဒါဆိုရင်ကျွန်တော်တို့ရှားဆောင်လက်ပတ်ဂျယ်ရပါပြီရှားဆောင်လက်ပတ်ဂျယ်ကိုကျွန်တော်တို့ပကံတစ်ခုထဲမှာပြောင်းပြီးတော့မှချိန်ပါမယ်ကျွန်တော်ပကံတစ်ခုနဲ့ချိန်တာဖြစ်ပါတယ်တချို့ကတော့ချင်းကွက်ကလေးနဲ့ကျွန်တော်တို့ဘလောက်မီလီလီတာရှိတယ်ဆိုချင်းကွက်ကလေးနဲ့ချိန်လို့ရပါတယ်ကျွန်တော်တော့ဗမာနီတိုင်းမြင့်နဲ့ညမန်းနဲ့ချိန်လိုက်ပါတယ်ချိန်ရတဲ့အကြောင်းရင်းကလည်းကျွန်တော်တို့ဒီရှားဆောင်လက်ပတ်ဂျယ်ကတစကျွန်တော်တို့ရက်ပြန်က2စထဲမှာမလို့ပါဒါကတော့85%ပါတယ်ရက်ပြန်မှာဒီရက်ပြန်ကရင်တော့ကတော့800ပေါ့အခုတော့1800ပေးရပါတယ်ကျွန်တော်ရက်ပြန်ကိုလည်းချင်းကွက်တဲ့ထည့်ပြီးတော့မှချင်ပါမယ်ကျွန်တော်ရှားဆောင်လက်ပတ်ဂျယ်ရဲ့2စထည့်မှာဖြစ်ပါတယ်ဒါဆိုရင်ရှားဆောင်လက်ပတ်က1ခွက်ကျွန်တော်ရက်ပြန်က2ခွက်ထည့်မှာဖြစ်ပါတယ်1ခွက်ရပါပြီနောက်ထပ်1ခွက်ထည့်ပါမယ်ဒါပြီဒါဆိုရင်တော့ရှားဆောင်လက်ပတ်ကတစားရက်ပြန်က2စထဲမှာဖြစ်ပါတယ်ဒါကိုလည်းကျွန်တော်တို့ဒီရက်ပြန်တဲ့ရှားဆောင်လက်ပတ်နဲ့တမသွားအောင်ကျွန်တော်တို့မှွေပေးပါမယ်ရှားဆောင်လက်ပတ်ကလက်ဆက်ဖြစ်တဲ့အတွက်ကြောင့်မလို့ရောင်ခစိမ့်လေးဖြစ်နေပါတယ်
ဆိုရင်တမတော်ပါပြီတမတော်ပြီဆိုတော့မှကျွန်တော်တို့ကအနံ့ထည့်ပါမယ်ဒါကတံမြာနံ့မှာဒီကောင်ကတအောင်စကို2500ပေးရပါတယ်ဒီဟာကိုကျွန်တော်တို့1.5 cc ပေါ့2 cc ခွဲထည့်ပါမယ်2.5 ml ထည့်ပါမယ်ဗျကဲလို့အနံ့ပူပြင်းကျင်နေဆိုတော့ပူထည့်လို့ရပါတယ်အနံ့ပြင်းပြင်းမကြိုက်ဘူးဆိုလဲရှော့ထည့်လို့ရပါတယ်အဲ့တော့တံမြာရနံ့မှာအော်လဲကျွန်တော်တို့ကနှံ့သွားအောင်မှုပေးပါမယ်အဲဆိုရင်ရပါပြီတီတီချာချာလေးမှုပေးပါအဲဆိုရင်တော့ကျွန်တော်တို့အသင့်သုံးလို့ရတဲ့ hand sanitizer ရပါပြီဒါကိုကျွန်တော်တို့လက်တွေ့စမ်းကြည့်အောင်တစ်ထက်မှာထည့်ပြီးတော့မှစေးကြည့်ပါမယ်လက်နဲ့ပုတ်ပြီးစေးကြည့်ပါမယ်ပုတ်စေးတဲ့ခါမှာလည်းချွဲမများကြီးချွဲမနေရပါဘူးပုတ်ပြီးတာနဲ့စိတ်တိုင်းညာပုတ်ပြီးတာနဲ့ချက်ချင်းခြောက်သွားတဲ့အနေအထားမျိုးဖြစ်ရမှာဖြစ်ပါတယ်လက်မှာစီးကပ်မနေရပါဘူးဒါဆိုရင်စင်ပြေပါတယ်ဒါဆိုရင်အသင့်သုံးဖို့ရပါပြီကျွန်တော်တို့ဘူးလေးထဲမှာထည့်ပါမယ်ကိုကြိုက်တဲ့ဘူးထဲမှာထည့်လို့ရပါတယ်ဖြည်းဖြည်းချင်းလောင်းထည့်ပါမယ်ဒါဆိုရင်တော့အလိုဗီရောနဲ့လောက်ထားတဲ့ sanitizer ရပါပြီဗျာရှားဆောင်လက်ပတ်ချေရပါပြီကိုယ်တိုင်အိမ်မှာပဲသုံးအသေးစားစီးပွားရေးလုပ်ငန်းတစ်ခုအနေနဲ့ပဲထုတ်လုပ်ပြီးရောင်းအဆင်ပြေတဲ့ကျွန်တော်တို့ hand sanitizer လေးဖြစ်ပါတယ်ဒါရီကိုလုံးဝမထိခိုက်ပါဘူးခင်ဗျာဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျင်းနေကြလိမ့်မယ်လို့ထင်ပါတယ်ဒီလိုကျင်းနေတဲ့ဆိုရင်တော့ like လေးပေးခဲ့ပါဦးဒီလိုမကျင်းနေဘူးအသုံးမဝင်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မွေးပါနဲ့နော်အားလုံးအထူးပဲကျေးဇူးတင်ပါတယ်